ကျောင်းမဲမြို့နယ်နမန်ရွာအနီးကတောင်ကြရေမှာရေချိုးရင်ယောဂပြောက်တဲ့ဆိုပြီးလူရနဲ့ချီအလူအရက်လာရောက်ရေချိုးနေကြပါတယ်ဒီသတင်းကိုဟန်နာပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်ကြောင်မဲမိုင်းငော့နမ်ဆန်လန်းကနမ်မန်းရွာအနီးကတောင်ကြီးမှာရီချုံးရင်ယောဂပြောက်တယ်ဆိုပြီးပြီးခဲ့တဲ့စက်တင်ဘာလပိုင်းကစတင်ကသတင်းထွက်လာခဲ့တာပါအဲ့ဒီနောက်ပိုင်းမှာတော့တောင်ကြီးမှာနေစဉ်လူရနဲ့ချီအလူရက်လာရောက်ရီချုံးကြတယ်လို့ဒေသခံတွေကသိရပါတယ်အဲ့ဒီတောင်ကြီးရဲ့ဟာကြောင်မဲကနေဆယ်မိုင်ကျော်အကွာဝေးမှာရှိပြီးရှမ်းမြောက်တီဘောကြောင်မဲနမ်ဆန်စတဲ့ဒီသားခံတွေလည်းတရက်ကိုအနည်းဆုံးလူ900ကနေ1000ဝန်းကျင်အထိအဲ့ဒီရေကိုလာချိုးကြတယ်လို့ဒီသားခံတွေကသိရပါတယ်ဒီသားခံတချို့ကတော့အဲ့ဒီတောင်ကြရေဟာနေတိုင်းမိုးရသည်မှာကြလာလေးရှိတာကြောင့်ထူးထူးခြားခြားမရှိနိုင်ဘူးလို့ပြောကြပါတယ်အများအားရှိပါတယ်ဒီနေ့မှာထူးထူးခြားခြားခြင်းတွေထည့်ပြီးတော့လုပ်နေတယ်မိုးရင်းဆိုရင်မိုးရင်းဆိုအဲ့ရေတွေထွက်ပါတယ်တောင်ကြရေတွေပဲလေအယူစားကြောင့်ပါအမှန်တကယ်ကပြန်တက်ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီကသွားတဲ့လူတွေကဟိုတချို့ကပျောက်လို့မဟုတ်တချို့ကပျော်ချင်လို့တလောက်ပါပဲပါရာတရားရဲ့အနှစ်တရားကိုမသိတဲ့အခါကျတော့အဲ့လိုကျင်းထဲတိုင်းမိတာပေါ့ဗျာလူတွေလာတာတော့များတာတော့သိတယ်ဒါပေမဲ့ကြောက်မပျောက်တော့မသိဘူးလားအဲ့ဒါယုံကြည်မှုသူတို့ယုံကြည်မှုပုံမသိရတော့လေးဖြတ်နေတဲ့အမျိုးသမီးတူကအိမ်မက်ရရဲဆိုပြီးအဲ့ဒီရေကိုတွားကြည့်ရမှယောဂပျောက်တယ်ဆိုပြီးတည်င်းထွက်ရှိလာပေမဲ့အမှန်တကယ်ယောဂပျောက်သွားလားဆိုတာကိုတော့ဘယ်သူမှအတိအကျမသိရဘူးလို့ဒေသခံတွေကပြောပါတယ်အဲ့ဒီတောင်ကြီးဟာအရင်ကတည်းကတဘာဝအတိုင်းရှိနေတာဖြစ်ပြီးယောဂပျောက်တယ်ဆိုတာမဖြစ်နိုင်တာကြောင့်ယောဂဖြစ်လာရင်စီကူတတာကအကောင်းဆုံးအဖြစ်ဖြစ်တယ်လို့ဒေသခံတူကပြောပါတယ်ဟုတ်ကဲ့ဟိုစမ်းမကြီးမကောင်းရင်တော့စီးနေကူတာတော့အကောင်းဆုံးပါပဲဘာမှမဟုတ်တဲ့အဲ့ဒီမက်ဘရက်ခွက်တွေနဲ့တော့တွေ့ရင်အလူချင်းတွေနဲ့တွေ့ရင်တော့မဖြစ်တင်တာလည်းဖြစ်ကုန်နိုင်မယ်လေစမ်းမကြီးမကောင်းရင်ကိုစမ်းမကြီးကိုပါပြင်းနေလေကိုတိနေအတူနဲ့တဲ့တယ်စီဝါပဲတောက်ကြပါလို့နော်အဲ့လိုမဟုတ်ကဟုတ်ကရင်လည်းဆောက်ကူလို့မှတခါစားပြတ်နာလည်းဆက်ဖြစ်တယ်ဆိုလို့ရှိရင်ယောဂါဟိုအနာနဲ့စီးမတွေ့ဘဲနဲ့ဟိုမှာတည်သွားတာမျိုးတွေလည်းရှိတာပေါ့နော်ဟုတ်ကဲ့ဒါမျိုးဖြစ်ဖြစ်ရှင်ဘူးအခုလိုရာသီဥတုပူပြင်းတဲ့အချိန်မှာရေထဲစင်းတာကအပူချက်တဲ့ယောဂါတွေလည်းရနိုင်တာကြောင့်အထူးကူဆိုင်တင်တယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့အောက်တိုဘာလ18ရက်နေ့ကလည်းအဲ့ဒီတောင်ကြီးလာချိုးပြီးအပြန်အသက်45နှစ်အရွယ်ရှိတုံမြထွန်းဆိုသူကကားပေါ်တက်ရာကနေခြေချောကျပြီးဥကောင်းထိခိုက်ဒဏ်ရာရကတည်ဆုံသွားတယ်လို့သိရပါတယ်တောင်ကြီးချုံနေကြတာကတော့တလားကျော်ရှိပြီဖြစ်ပြီးရေအင်းမြင့်ထိမ့်သိမ့်ဖို့အတွက်စေတနာရှိသလောက်အလူငွေကောက်ခံတာတွေလည်းရှိရလို့ကြောင်မဲဒီသားခံမြို့သမီးတူကပြောပါတယ်အဲ့ဒီတောင်ကြီးကိုတလားအတွင်းချုံရင်ဆေးဖြစ်တယ်ဆိုပြီးစက်တမိုင်မှာရှိတဲ့ဘုံကြီးတပားကိုနတ်တူကအိမ်မက်လာပေးတယ်လို့ပြောဆိုတာတွေရှိနေပြီးဘသူကဥဆောင်လုံနေတယ်ဆိုတာကိုတော့တိကျမသိကြပါဘူးအဲ့ဒီတောင်ကြီးကိုလာချိုးကြတာဟာပြီးခဲ့တဲ့အောက်တိုဘာ14ရက်ကတလပြည်သွားပြီဖြစ်ပေမဲ့မချိုးရသေးတဲ့သူတွေရှိရင်ချိုးလို့ရအောင်ဆိုပြီး3လအထိရေးပေးဖို့နတ်တွေစီကတော့ပွဲတင်ထားတာကြောင့်အခုထိလာချိုးတဲ့သူတွေရှိနေဆဲဖြစ်တယ်လို့သိရပါတယ်ကျွန်မဟနာပါ